မင်္ဂလာပါမင်္ဂလာပါဗျဒီခေတ်မေလ၈လပိုင်းမှာထွက်စီလာတဲ့သတင်းစာနဲ့ဂျာနယ်တွေကကောင်းလို့ရရာတွေကိုဖတ်ကြပေးမယ်အစီအစဉ်ဒုတိယပိုင်းစတင်တော့မှာဖြစ်ပါရယ်ခင်ဗျာဒီအစီအစဉ်မှာကျွန်တော်လင်းဆက်အောင်နဲ့အတူကျွန်တော်စိုးရတို့ကပါဝင်တက်ဆက်မှာဖြစ်ပါတယ်တကယ်ကျွန်တော်ဒီဒုတိယပိုင်းပထမဆုံးသတင်းအနေနဲ့ Daily 11သတင်းစာမှာပါတဲ့ဗောနော2014နဲ့2015ဘန်နန်နဲ့အတွေ့အချာပေးတဲ့7.120ဘီလီယံနဲ့ဘန်နန်နဲ့ပုံတော်လဲပဲလက်ရှိကြမ်းဆီနေသေးတဲ့အတွေ့ SME လုပ်ငန်းရှင်များအတွေ့ထုတ်ချေးနေစေဖြစ်တယ်ဆိုတဲ့သတင်းမှာ အသေးစားနှင့်အလတ်စားစက်မှုလုပ်ငန်းဖွံ့ဖြိုးရေးဘဏ် SMIDB မှအသေးစားအလတ်စားလုပ်ငန်းရှင်များကို2014-2015ဘဏ္ဍာနှစ်အတွက်ထုတ်ချေးနေတဲ့ကျပ်20လျာန်းစီမံစီနေတဲ့အတွက်ယခုဘဏ္ဍာနှစ်အတွင်းလည်းထပ်မံထုတ်ချေးနေစေဖြစ်ကြောင်းအသေးစားနှင့်အလတ်စားစက်မှုလုပ်ငန်းဖွံ့ဖြိုးရေးဘဏ်မှသိရတယ်လို့ဆိုပါရတယ်။အသေးစားနှင့်အလတ်စားစက်မှုလုပ်ငန်းဖွံ့ဖြိုးရေးဘဏ်မှ2015မတ်လအထိအသေးစားအလတ်စားလုပ်ငန်းရှင်100ကျော်ကိုကျပ်20လျာန်း10လျာန်းအထိထုတ်ချေးပြီးဖြစ်ကြောင်းသိရတယ်လို့ဆိုပါရတယ်။ အရင်ဗန်နန်နစ်တွေအတွက်အစိုးရကခြာပိတ်ထားတဲ့ကြက်ပြိလင်ရ20ကိုတိုင်းဒေသကြီးအစိုးရအဖွဲ့ကတင်ပြလာတဲ့လုပ်ငန်းရှင်တွေကိုထ่မှန်ထုတ်ချိနေစေဖြစ်တယ်လို့လဲဆိုပါရဲချင်းငွေချင်းလို့ဒီလုပ်ငန်းရှင်များအနေဖြင့်သက်ဆိုင်ရာတိုင်းပြင်နယ်အစိုးရကြီးထောက်ခံကျဲရရှိရန်လိုအပ်ပြီးယင်းတို့ထောက်ခံကျဲရရှိပြီးမှသာဗန်ကထုတ်ချိပေးချောင်းသိရတယ်လို့ပြောပါရဲချိပေးမဲ့သူတွေကိုလဲရာပြက်အဖွဲ့ကစစ်ဆေးတာရဲ့သက်ဆိုင်ရာအစိုးရစီမရှောက်ထားရတာဆိုတော့ အဲ့ဒီအချိန်ကတော့စောင့်ပေးရတယ်ချေးမဲ့သူတွေအနေနဲ့အပေါင်ပစ္စည်းတင်ပြဖို့လေလိုပါတယ်လို့ဆက်လက်ပြောကြားပါတယ်၂၀၂၃ခုနှစ်တွင်ဗန်ကအစိုးရမှခြာပေးထားတဲ့ငွေကြက်၁၀ဘီလီယံ၂၀၁၄ခုနှစ်အတွက်ကမူကျက်၂၀ဘီလီယံအသေးစားအလယ်စားလုပ်ငန်းရှင်များအားထုတ်ချေးပေးခြင်းဖြင့်ကယခုဗန်နန်၏အတွက်ကမူမြေမြထုတ်ချေးမည်ကိုမဆုံးဖြတ်သေးကြောင်းပြောပါတယ်ထို့ပြင်အသေးစားအလယ်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်ရန်အတွက်ငွေကြေးအရင်းနှီးရရှိမှုဤပညာလိုအပ်မှုနှင့်ဈေးကွက်ရရှိရန်တို့မှာ အဓိကလိုအပ်ချက်ဖြစ်ကြတော့လုံခြုံရေးစနစ်ထံမှသိရတယ်လို့ဆိုပါရစေ။ဒါကတော့အချင်းွေနဲ့ပတ်သက်တဲ့သတင်းလေးတစ်ပုဒ်ပါเนาะ။ဟုတ်ကဲ့ကျွန်တော်ကဒီနေ့ထွက်ရှိလာတဲ့သတင်းစာလေးတွေက7 day news in သတင်းစာထဲမှာပါတဲ့နိုင်ငံဖုံးมาပေါ့เนาะဖော်ပြထားတဲ့ထူးထူးဆန်းဆန်းသတင်းလေးကျွန်တော်ဖတ်ပြချင်ပါတယ်။ကချင်းပြည်နယ်မြို့လေးမြို့တွင်ရာဇဝတ်မှုရောက်ကြရင်နှကောင်းစီးတတ်ချင်းတမ်းမြစ်တဲ့ကျမ်းမာအေးရတတ်တဲ့ဒီ mess လို့ခေါ်တဲ့နှကောင်းစီးတွေကိုကချင်းပြည်နယ်မြို့လေးမြို့မှာတတ်ရင်တော့ဒါရာဇဝတ်မှုအခုမြောက်တယ်ပေါ့เนาะအဲ့ဒီသတင်းလေးကိုကျွန်တော်ဖတ်ပြချင်ပါတယ်။ တိချင်းပြည်နယ်မြို့ကြီးလေးမြို့တွင်ရာဇဝဲမှုရောကျစေရန်စက်မာရီရအတုံးပြရာသည့်နှကောင်စီမက်စများတက်ဆင်ထားခြင်းကိုပြည်နယ်အစိုးရကမေလ9ရက်နေ့တွင်အမိစားထုတ်ပြန်တားမြစ်လိုက်ကြောင်းသတင်းရရှိသလိုဒီထက်မှပါပါရယ်ဗျတချင်းပြည်နယ်ရှိမြို့မြို့ကြီးလေးမြို့ဖြစ်တဲ့မြကြီးနား၊မိုးညင်း၊ပူတာအို၊ဗမော်မြို့တို့မှာမေလ17ရက်နေ့ကနေပြီးတော့ဇူလိုင်လ17ရက်နေ့အထိနှက်လာကြတားမြစ်လိုက်ခြင်းဖြစ်ပြီးရာဇဝဲမှုကျူးလွန်သူများက၎င်းတို့ရဲ့မျက်နှာကိုနှကောင်စီများတက်ဆင်ရုပ်ဖြည့်၍ကျူးလွန် ကျူးလွန်ခဲ့ကြချင်းကြောင်ယခုကဲ့သို့အမိန်ထုတ်ပြန်ခြင်းဖြစ်ကြောင်ကချင်းပြင်းရဲ့ရက်တက်ဖွဲ့မှဒူရဲမှုကြီးပညာဦးကပြောစီဆိုပြီးတော့ဒီတဲ့မှာဖော်ပြထားပါတယ်ဗျ။အဲသူကပဲဆက်ပြီးတော့ချမ်းကြီးမျိုးကြီးလေးမျိုးမှာဒီမိန်ကိုထုတ်ထားတယ်။မက်စ်တွေတက်ရင်ဖန်စီသွားမယ်။အခုကတော့ပညာပေးတဲ့ကာလအတန်ချက်ဆက်တဲ့ OP3 ပေးနေတယ်။လန်းစုံလန်းကားတွေမှာဆိုင်းဘုတ်တွေလိုက်ထောင်တယ်။ပညာပေးကာလပြီးရင်တော့အေးအေးယူသွားမယ်လို့အဆိုပါရဲမှုကြီးကနေပြီးတော့ပြောတယ်လို့ဒီတဲ့ထဲမှာဖော်ပြထားတယ်ဗျ။ကချင်းပြင်းရဲ့မျိုးနယ်လေးမျိုးမှာသွားရလိုက်ရတဲ့အတွက် ဆိုင်ကယ်တွေကိုဦးစားပေးပြီးတော့တွားလာနေကြတော့လမ်းမဆက်သေးရင်မကောင်းနဲ့ဖုန်ထူတဲ့မိုးရွာနေတဲ့အခြေအရာလွယ်ပြီးကြမ်းတဲ့အခြေအနေမှာဆိုင်ကယ်စီးတဲ့လူတွေကမက်တက်ဆင်၍တွားလာမှသာအဆင်ပြေမဲလို့ဒေသခံတွေကလည်းပြန်ပြီးတော့ပြောတယ်လို့ဒီသတင်းကမှဖော်ပြထားတယ်ဗျအစိုးရအဖွဲ့ကထုတ်ပြန်လိုက်တဲ့အမိန့်ကြော်ညာစာ၌ဒေသတွင်နန်မိတ်တွေမှာဒူးဆိုက်ကျူးလွန်သူများသည့်ညနေပိုင်း20:00စီဖုန်ကားမျက်နှာဖုံးမက်ဆများတက်ဆင်ရုပ်ဖြဲ့၍ပြစ်မှုကျူးလွန်နေကြသောထို့ကြောင့်တရားဥပဒေစိုးမိုးရေးအတွက်အနှောက်အယှက်ဖြစ်စေနိုင်သောပြစ်မှုများကြိုတင်ကာကွယ်ရေး အများပြည်သူတို့၏လုံခြုံမှုကိုအန္တရာယ်မဖြစ်စေရေးဒေတာရင်းဉေင်ဝေးကိုနှောက်ရှက်သည့်အရာမဖြစ်စေရေးရုံးရင်းစံခတ်မှုနှင့်တပ်ပုတ်နှောက်ရှက်မှုမဖြစ်ပွားစေရေးအတွက်မြို့နယ်5မြို့နယ်၌စည်ပင်သာယာနယ်နိမိတ်အတွင်နှောင်းခံစီဖုံကားမျက်နှဖုံး mess များတက်ဆင်၍စိုက်ကယ်စီခြင်း၊တွာလာခြင်း၊လုံးဝမပြူရန်ကန့်သက်ပိတ်ပင်လိုက်သည်တို့ဒီထက်မှာပါရှိပါတယ်ဗျထို့ပြင်ရင်းအမိန့်ကိုဖောက်ဖျက်သူသည်ပြစ်မှုဆိုင်ရာဥပဒေပုမှ188အရာ111အရာ အေးအီယူချင်းခမ်းရမယ်လို့အမိတ်ဆောင်မှညောင်ချထားပါတယ်ဗျ။ညောင်ချထားတဲ့အတိုင်းပဲလူရက်တာတွေတခြားရာသီမှုတွေမှာဆိုရင်မက်စ်တွေတက်ထားပြီးတော့မှလောက်ကြတော့အဲ့ဒီအတိုင်းမိတ်ထုတ်ပြန်ထားတာပါလို့မြကြီးနားမြို့မြကြီးနားမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးကနေမြို့သမီတာဝန်ရှိသူတူကပြောတယ်လို့ဒီသတင်းမှာဖော်ပြထားပါတယ်ဗျ။မက်စတာတာကကျမ်းမာရေးရာလေဖြစ်တဲ့နေပူတဲ့အပြင်ဖုန်တွေတဲတွေနဲ့စိမ်းမြက်ကြဲကာလာမှာတက်ရင်လဲတေချောက်ပေါက်ဖန်းခံရမှာပဲ။အဲ့လိုအေးယူကြီး ဆိုရင်ဖြစ်နိုင်ရင်စိမိသားရနန္ဒမေတဲ့ဖုံမထအောင်စိပင်ကနေပြီးတော့ရေဖြန့်ပေးတဲ့နယ်လို့ဒေသခံတူပတ်ပြောတယ်ဆိုလဲဒီတဲ့တဲ့ထဲမှာပြန်ပြီးတော့ဖော်ပြထားပါရဗျ။ဟုတ်ကဲ့ကိုလင်းဆက်အောင်ကတော့အခုဗေတဲ့တဲ့ကိုဖတ်ပြခြင်းပါလေဗျ။ဟုတ်ကဲ့ကျွန်တော်ကတော့ဒီပြည်မြန်မာနေစဉ်သတင်းစာမှာပါတယ်ပေါ့နော်။ဒီဗီယာဆက်ယုံတို့ခုဖွင့်လိုက်တဲ့သတင်းလေးရွေးချယ်ထားပါခင်ဗျ။ဟုတ်ဟုတ်ကဲ့ပါဗျ။တနေ့မှာဘီလီယာလီဒန်တန်း60ထိုးထုတ်နိုင်မဲ့ကားပတ်ဗီယာဆက်ယုံကိုဘေကိုးမှာဖွင့်လိုက်တဲ့ဆိုတဲ့တဲ့မှာ တနှစ်လင်း BR Leader အသန်း60ထုတ်လုပ်နိုင်တဲ့ Carbach BR စက်ရုံကို9/6လ2015ရဲ့နှစ်အတွင်းစက်ရုံဒီစီယာဘေကိုတိုင်းဒေသကြီးညောင်အင်းကြေးရွာမှာဖွင့်လှစ်ခဲ့တယ်လို့ဆိုပါရယ်။အဲ့ဒီစက်ရုံကြီးတည်း54အေကကျယ်ဝန်းပြီးဝန်ထမ်းပေါင်း150နဲ့လှုပ်ဆောင်လျက်ရှိကြောင်းလည်းဖော်ပြထားပါရယ်။ Carbach ဤမြန်မာနိုင်ငံနဲ့အာရှတိုက်ရှိထိုးတက်နေသောဈေးကွက်များရဲ့ဒေသဆိုင်ရာအမှုဆောင်အရာရှိချုပ်က Carbach အနေနဲ့မြန်မာနိုင်ငံအတွေ့အမတ်တိုက်စိတ်၃မျိုးကိုထုတ်လုပ်ပေးသွားမယ်လို့ဆိုပါရယ်။စတင်ထုတ်ဆောင်ချိန်မှာမြန်မာဈေးကွက်ကိုပဲဦးတည်သွားဦးမယ်။ နောက်ပိုင်းမှာအခြားဈေးွက်တွေကိုဆက်လက်လည်လာသွားမယ်ကာဘက်ကမြန်မာနိုင်ငံမှာအကောင်ဆုံးအီဒီသွေးနဲ့ထုတ်လုပ်ဖို့ဒီဇိုင်းမဲ့မဲ့လုံဆောင်သွားမှာဖြစ်ပြီးဒီကတောက်သုံးသူတွေအတွက်အကောင်ဆုံးထုတ်ကုန်တွေပေးသွားမှာဖြစ်ပါတယ်လို့ဆိုပါရစေကျွန်တော်တို့အတူလက်တွဲပြီးအတူတိုးတက်ဖို့လုံဆောင်ရင်မြန်မာနိုင်ငံရဲ့လူမှုရေးနဲ့စီးပွားရေးတိုးတက်မှုတွေပံ့ပိုးပေးသွားမှာဖြစ်တယ်လို့လည်းဆိုပါရစေကာဘက်မြန်မာရဲ့ဒါရိုက်တာဖြစ်သူဦးသန်းစင်ထွန်းကကျွန်တော်တို့အနေနဲ့ဈေးွက်ကိုစတင်ဝင်ရောက်တဲ့အချိန်မှာဈေးွက်မှာရှိနေတဲ့တခြားဘီယာတွေကိုပြိုင်ဘက်အနေနဲ့သဘောမထားပဲ ဈေးခွက်ကိုဘယ်လိုထိုးပေါက်သွားမလဲဆိုတာကိုပဲလှုံဆောင်သွားမှာပါလို့ပြောပါဗီယာချက်လောက်ရမှာအသုံးပြုတဲ့အကုံကျန်းတွေမှာဆံကိုဘိုးဘိုးကထွက်တဲ့ဆံကိုပဲသုံးတယ်ကျန်တဲ့မူရိုးနဲ့ပြည့်ပွင့်တွေကိုတော့နိုင်ငံသားကတင်သွင်းတာဖြစ်ပါတယ်လို့ပြောပါတယ်ဈေးခွက်အတွင်းဖြန့်ချီမိဗီယာအမှတ်တံဆိပ်၃မျိုးမှာကာဘတ်တူပိုနဲ့ရိုးမတ်တို့ဖြစ်ကြဆက်ရုံအတွင်းလည်းကိုပိုင်တခွက်ကန်းကိုထယ်သွင်းတိဆောက်ထားပြီးအည်သေးကိုလည်းစစ်စစ်မှုလှုံဆောင်မိဖြစ်ကြုံသိရတယ်လို့ပြောပါတယ် စတင်ပြန်ပြုတ်သွားတဲ့ဈေးွက်တွေမှာတော့ရန်ကုန်မန္တလေးပြည်မနာမော်လမြိုင်နဲ့ပြည်တော်ငူအပါဝင်အခြားမြို့ကြီးများကိုလည်းပါဝင်ပြီးဖြစ်ကြောင်းသိရတယ်လို့ပေါ်ပြထားပါတယ်။ကာဘက်ဘီယာကုမ္ပဏီကို1849ခုနှစ်တွင်စတင်တည်ထောင်ခဲ့ခြင်းဖြစ်တယ်လို့လည်းသတင်းစာရေနှောဆုံးမှာသုံးသပ်ပေါ်ပြထားပါတယ်။ဒါကတော့မြန်မာပြည်မှာဘီယာတွေပေါ့နော်။အစ်တစ်သုံးမျိုးထုတ်လာမြဲလို့ဒါသတင်းပေါ်ပြထားကြာကြာသိရပါတယ်ခင်ဗျာဟုတ်။ကိုစိုးရပါတော့နောက်ထပ်ရွေးချယ်ထားတဲ့သတင်းလေးတစ်ပုဒ် ကြဗယာဗျဟုတ်ကဲ့ကျွန်တော်အခုနောက်တစ်ပုရွေးချယ်တာကစံတော်ကျင်းနေစဉ်သတင်းစာမှာပါတဲ့ဘလောက်တုံးများချထားတော်လဲရင်ကျောပိတ်ဆို့မှုရှိနေလဲဆိုတဲ့သတင်းကိုကျွန်တော်ဖတ်ပြကြပါရစေဗျရင်ကျောပိတ်ဆို့မှုဖြေလျှော့နိုင်စေရန်လမ်းမများတွင်ဘလောက်တုံးများချထားတော်လဲရင်ကျောပိတ်ဆို့မှုမှာဖြေလျှော့နိုင်ခြင်းမရှိသည့်အပြင်ပို့မှုဆိုးရွားနေကြောင်းခီးတယ်တချို့ကဝေဖန်ပြောဆိုနေပြီးတဲဆိုပြီးတော့ဒီသတင်းထဲမှာဖော်ပြထားတဲ့ခင်ဗျရင်ကျောပိတ်ဆို့မှုဆိုးသည့် အစိုးရအောင်လမ်းမှာအနှောယထလမ်းတလျှောက်နဲ့ကုန်တယ်လမ်းတလျှောက်တို့ဖြစ်ပြီးနှစ်နဲ့ဆယ်နှစ်ပိုင်းမှစတင်၍ပိတ်ဆို့မှုတွင်အစိုးရအောင်ဖြစ်ကြောင်းခီးတယ်တချို့ကထောက်ပြပြောဆိုခဲ့ပါရတဲ့ဘလောက်တုံးချထားတုံးကတော့လိုင်းကားတွေစီကံမရှိတာကတော့မှန်နေတယ်တော့လမ်းတွေမပိတ်ဘူးတုံးချထားတုံးကလည်းတော့အချိန်နေမဆိုးဘူးအခုတော့မျိုးတဲ့တခါသွားမှဟိုကြောက်နေပြီးတင်ကြီးစည်းတခါသွားဖို့လမ်း၄၀လောက်ကလေးကစပြီးတော့ပိတ်တာတဏာကြီးလောက်ကြာတယ် ဒါကိုတာဝန်ရှိတဲ့သူတွေစင့်ကြည့်ပြီးဖြည့်ရှင်းပေးစေချင်တယ်လို့ပဇွန်တောင်မျိုးနယ်မှာနေထိုင်တဲ့ကိုမင်းနိုင်ကပြောတဲ့အဆိုပြုလို့ဒီသတင်းစာထဲမှာဖော်ပြထားပါရဲ့။လမ်းပိတ်ဆို့မှုမှာရခင်ကားတဲ့နှစ်ဆပုံမှုချက်တဲလာပြီးကာစီကြိမ်ပုံမှုပေးရသည့်အတွေ့ပြန်ရောက်ချိန်တွင်မိသားစုဆိုသည့်ဘဝနှင့်ဝေးကွာလာသည်ကိုခံစားရကြသောလှိုင်းမျိုးနယ်နေထိုင်သူတို့ကဖွင့်ဟသည်တဲ့။ရင်းကြောပိတ်ဆို့မှုဖြေချော့နိုင်ရန်အတွက်ဘလောက်တုံးများထား၍ဖြည့်ရှင်းရမည်နီးမှမှန်ကန်မှုမရှိကြသော ညတွင်ပြည့်စွဲ့နေသည့်ကားများစီကန်းလိုက်နိုင်ခြင်းမရှိခြင်းမှာအုံနာစနစ်ကြောင့်ဖြစ်ပြီးလားသာစနစ်ဖြင့်တွားပါကစီကန်းတကြမောင်းနှင်လာပြီးရင်ကြောကြက်တဲမှုကိုဖြေလျှော့အထောက်အပံ့ပြုစေနိုင်မည်ဖြစ်ကြောင်း၎င်းကပြောဆိုသည်လို့ဒီထက်မှာဖော်ပြထားပါရဲ့။ထို့အပြင်ရင်ကြောပိတ်ဆို့မှုပြဿနာများဖြေလျှော့ရန်ဘလောက်တုံးချခြင်းဂုံးကြော်တာများထိုးခြင်းတို့မှအ мян ဖြေရှင်းနည်းသာဖြစ်ပြီးရေရှည်ထိရောက်မှုရှိမည်မဟုတ်ကြောင်းကုလသတမကမျိုးရွယ်နှင့်အိုးအိမ်စီမံကိန်း ဖွံ့ဖြိုးရေးအစီအစဉ်မျိုးပြရေးရာတุတေသနနဲ့ဖွံ့ဖြိုးရေး Institute Programmer အရာရှိဒေါက်တာကျော်သူကမေလာ2နှစ်နေမှာပြုလုပ်တဲ့ DVB Debate အစီအစဉ်မှာပြောကြားထားခဲ့တယ်လို့လည်းဒီသတင်းစာမှာဖော်ပြထားပါရယ်ဗျာ။ခုရန်ကုန်မြို့မှာကားကြက်တဲ့အတွက်ကြောင့်ဒုကရရောက်နေတဲ့သတင်းနဲ့ပဲဒီနေ့မေလာ6နှစ်မှာထွက်စီလာတဲ့သတင်းစာနဲ့ဂျာနယ်တွေကအကောင်းရောရယ်ကိုဖကြပေးတဲ့အစီအစဉ်ဒုတိယပိုင်းရန်နာတော့မှာဖြစ်ပါရယ်ခင်ဗျာ။ DVB ကိုဆောက်မြောကြီးစုနေကြတဲ့ပြည်သက်အလုံးကိုထူဘဲကျေစုတင်စီပါရယ်ခင်ဗျာ။